ူတေးသိန်းခံကိုချင့်မြန်လို့ရတယ်ပြိတ္တတရားလည်းမျောလင့်နေကြမယ်လို့ကျမတော့ဒီလိုပဲယုံကြည်ထားပါတယ်ဒီပွဲဟာကျမအနေနဲ့ပြောရမယ်ဆိုလို့ရှိရင်အိုးစောတော့ချိန်တော်တော်ကြာကြာတဲ့ဟာချင့်မြောက်ဖို့ရတယ်ကျွန်တော်လည်းကောင်းပါလေလို့ကျမယုံလို့ပါတယ်ပြိတ္တများလည်းမျောလင့်နေကြမှာဒါကြောင့်မို့ဒီလိုပဒထူးချွန်တဲ့ဂန္ဓဝေမြောက်ဒေသရှင်အနုပညာရှင်ကြီးဒုတိသိန်းခံရဲ့ခုလိုအဲဂုံပြူမှတ်တဲ့အသီးတရားမှအညာတစ်ခုလိုတန်တားခြင်းဆိုတဲ့ခေါင်းစည်းလေးနဲ့ပြုလုပ်တဲ့ခွေးဦးသိန်းခံရဲ့ပွဲကိုကျမခုလိုဒီဆိုခွင့်ရတာဒီသိန်းခံကိုချစ်မြတ်ညွှန်ရတဲ့ပြိတ္တမရတဲ့ဘာရောက်ပြီးတော့အားပေးကြနိုင်မယ်လို့လည်းပြောနေပါလေရှင်အခုအမကြီးရဲ့ပွဲလုပ်တယ်ဆိုတော့ကျမတချင်းဆိုတာအတိတ်ရရှိမယ်လို့ယူဆပါတယ်။အဲကြောင့်မို့ကျမတချင်းတချမ်းမင်းဆိုပါမယ်။ဒီမှာသူသမီးတွေလည်းတော့တချင်းတချမ်းမင်းဆိုပြီးပြပါလေ။အဲ့ဒီတချင်းတချမ်းကိုကျမအကိုနဲ့အမကိုလွှမ်းဆွပြင်ရခြင်း၊ဂုဏ်ပြုခြင်း၊ပြီးတော့အကိုတို့အမတို့ရောက်ရဘဝကနေကြည့်ပြီးတော့ပျော်ရွှင်ခြင်းနဲ့ချင်းအပြည့်ဖြစ်အောင်ဆုပေးပါမယ်လို့ပြောရင်းနဲ့ဒီပွဲလေးကိုလည်းနိုင်နိုင်လေးလေးအားပေးကြပါအောင်လို့ဖြစ်ခွင့်ရင်းနဲ့အားလုံးကိုမင်္ဂလာပေါင်းနဲ့ပြည့်စုံပါစေလို့နှုတ်ဆက်ပါတယ်ကျေးဇူးတင်ပါတယ်ရှင်ကျွန်မအိမ်တောင်ချွေလွင်ရမယ်ကျွန်မဖြစ်ဖြစ်ရဲ့1980ခုနှစ်မှာရေးခဲ့တဲ့စာလေးတစ်စာကိုကျွန်မဖတ်ရပါတယ်ဒီစာလေးကိုဖတ်ရတဲ့အချိန်မှာသူ့ရဲ့အမှုပညာတွေကိုမပြောင်းပြန်အောင်အပြောင်းအလဲတွေမလုပ်ကြဘဲနဲ့တန်ဆင်းပြီးပြောင်းလာနေတာကြီးသူ့ရဲ့အရာဓာတ်တွေပေါ့တော့အောင်မလုပ်ကြဘဲနဲ့ထိမ့်သိမ့်ပြီးဖို့တောင်းပန်ထားတဲ့စာရင်းလေးဖြစ်ပါတယ်။နောက်ပြီးတော့တူတေးသိမ့်ခံဤစေပေါ်မှရေခွေမိုက်တင်ညာဆိုတဲ့အစီအစဉ်နဲ့အမှုပညာဝင်းတစ်ခုကျင်းပခြင်းလေးဆိုတဲ့စိတ်ဆန္ဒလေးဒီစာရဲမှာဖြစ်ပါနေပါတယ်။ဒီစာလေးကိုဖတ်ပြီးတဲ့အချိန်မှာကျွန်မဒီပွဲကိုအရင်ဖြစ်ချင်ခဲ့ပါတယ်။ဒါပေမဲ့ကျွန်မဖြစ်ချင်ုံတစ်ခုပြင်းနဲ့ဘယ်လိုမှဖြစ်မလာနိုင်ပါဘူး။ပတ်စံရှိုံနဲ့လည်းဖြစ်မလာနိုင်ပါဘူး။ဆန္ဒရှိုံနဲ့လည်းဖြစ်မလာနိုင်ပါဘူး။ဒီပွဲကိုကျမဖြစ်ချင်လိုက်တာလို့ပြောတဲ့အချိန်မှာအမှုပညာဒီပွဲမှာပါတဲ့တေးတန်ရှင်တွေအားလုံးကနေပြီးတော့ကိုယ်တိုင်တက်တဲ့အားနဲ့ကျမကိုကူညီရမယ်ဒီပွဲကိုဖြစ်အောင်လုပ်ပါဆိုပြီးတော့အားပေးကြပါတယ်အဲ့ဒီအားပေးမှုတွေလည်းဒီပွဲဖြစ်လာခဲ့တာပါဟုတ်ပါရဲ့ဆက်ထက်ပါကျမဘက်ကဘလောက်ပဲငွေကြေးကုန်ကြမ်းမှုတွေများနေပါစေဘလောက်ပဲအခုကျမသတ်မှတ်ထားတဲ့ဈေးနှုန်းနဲ့ဘလောက်ပဲကလထိုင်နေကိုအောင်ရောင်းတာတော့အရင်မကြည့်နိုင်ဘူးဆိုတော့တည်တည်ကြည့်နေကျမဒီပွဲကိုလုပ်ရတဲ့ဆန္ဒကတော့ကျမဖေဖေကိုချစ်တဲ့မိသားစုတွေကျမဖေဖေကိုချစ်ခဲ့တဲ့မိသားစုတွေနောက်ပြီးတော့မြမမှုမြမသံကိုအားပေးနေကြတဲ့ပြည်သက်တည်အားလုံးအတွက်ရည်စူးပြီးတော့ဒီပွဲလေးကိုကျမလက်တာပါဖေကိုလည်းတထောင်တော်တနေရာရမှာပေးကြည့်ပြီးကျမကိုဂျီနဲ့နေလိမ့်မယ်လို့ကျမယူကြည့်ပါတယ်သမီးတယောက်အနေနဲ့ကျမတက်နိုင်တော့ကျေးဇူးဆက်ချင်တဲ့စိတ်နဲ့လုပ်တာပါနောက်ပြောဖြစ်ဖြစ်ပြောခဲ့တယ်လို့ပါပဲလှဲနဲ့လှေနဲ့မပြောက်သေး၍မြမမှုအမှုပြင်မှုမပြောက်ဘူးဆိုတဲ့စကားကိုယုံကြည်လို့ကျမရရတင်းတင်းဒီပွဲကိုလုပ်တာပါရှုံးတာမြတ်တာထက်ကျမအမှုပညာအမျက်တွေအများကြီးပိုချင်ပါတယ်ပြည့်တက်တဲ့ဘက်ကနေပြီးတော့လေကျမတို့မြမမှုမြမအတန်ဘလို့မျိုးအားပေးတဲ့ပြည့်တက်တဲ့ဘလောက်ရှိနေသေးတယ်ဆိုတာသိအောင်လို့ကျမတို့အားပေးပါအောင်လာပြီးတော့ဒီပွဲလေးကိုကြည့်ရှုပေးပါအောင်လို့ဖိတ်ခေါ်ပါတယ်ရှင်